ုပ်ပင်းနေကြမယ်သမီးတွေပဲပေါ့နော်အဲမောက်လုပ်ပင်းဖြစ်မှာပါနေ့စဉ်နေ့တိုင်းအမောက်မှာတော့အပြောင်းလဲမရှိပါဘူးဟုတ်ဟိုဒီဟိုမမောကတော့အမြဲတမ်းပင်နိုင်ပါနော်ဟိုဒါပေမဲ့ဟိုကျန်တဲ့ဒီနေ့မှာပြောရမယ်ဆိုလို့ရှိရင်ဟိုဒီ melody ကိုပေါ့နော်အမောက်သမီးရေရဲအပြင်ပေးနေတော့ဟိုသူသူကအမောက်ဝတ်စားတယ်ဟိုအမြဲတမ်းအော်မောမစင်ပြီဖြစ်တော့ဒီနေ့အဲဝေါ်မယ်လို့ပြောပါသူဝချင်းနေဆိုတော့အမောလုပ်ပေးပါပါအဟိုဂျန်နာတွေကတော့အရင်နှစ်ကလုပ်ပေးနေကြအတိုင်းဒီဒီမီတီတေးဥစားမီတီမင်းသမီးတွေပါပဲအော်အမှန်တိုင်းပြောရရင်တော့ဒီ trend ကပေါ့နော်ဟိုအမောတို့တွေက fashion ရည်စည်းကြောင်းဆိုတော့တပတ်အများအားဖြန့်နေနေတာဖြစ်တဲ့အတွက်အမောအနေနဲ့တော့ဟိုနည်းနည်းလေးခက်အရန်ခရှိပြည်ပုံစံမျိုးထက်အမောက်1950 60လောက်ကပုံစံမျိုးတွေထက်လောက်ရှိပါတယ်